ရှီမင်းပြည်သူတန်း20ကိုလူသားချင်းစာနာထောက်ထားမှုအကူအညီတွေပေးရဖို့အမေရိကန်ဒေါ်လာ4ဘီလီယံလိုအပ်နေတယ်လို့ကုလသမဂ္ဂကဒီဇင်ဘာလ10ရက်နေ့မှာပြောပါရယ်ဒါဟာစစ်ပွဲတွေလှိုက်စားနေတဲ့ရှီမင်းနိုင်ငံရဲ့လူဦးရေ80ရာခိုင်နှုန်းခန့်ဖြစ်ပါရယ်လူသားချင်းစာနာထောက်ပံ့မှုဆိုင်ရာညှိနှိုင်းဆောင်ရွက်ရေးကုလသမဂ္ဂယုံအကြည်အကဲမက်လိုကော့ခ်အဆိုအရနှစ်စဉ်ကုလသမဂ္ဂအဖွဲ့ဟာအလူငွေဒေါ်လာဘီလီယံနဲ့ချီလိုအပ်နေပြီးဆွေဒင်ဆွစ်ဇာလန်နဲ့ကုလသမဂ္ဂတို့ရဲ့ပံ့ပိုးမှုနဲ့အလူရှင်များညှိနှိုင်းဆွေးနွေးပွဲရက်ကိုဂျနီဗာမြို့မှာလာမယ့်ဖေဖော်ဝါရီလ26ရက်နေ့မှာကျင်းပသွားဖို့ရှိပါတယ်။မစ္စတာလိုကော့ခ်ဟာယူမန်နဂန်ကိုလက်တလောသွားရောက်ထားသူဖြစ်ပြီးစစ်မှတ်ဖြစ်ပွားမှုတွေရပ်မသွားပေမဲ့တိုက်ခိုက်တာတွေရော့လာမှုရတယ်လို့ဆိုပါတယ်။ဒါအပြင်သူကကုလသမဂ္ဂရဲ့ကမာကထပြုမှုနဲ့ဆွေဒင်နိုင်ငံမှာပြည်လုံနေတဲ့ယူမန်ငြိမ်းချမ်းရေးဆွေးနွေးပွဲတွေကနေရလက်ကောင်ထွက်လာဖို့မျှော်လင့်ကြောင်းယူမန်နိုင်ငံဟာစီးပွားရေးပြန်လည်ကောင်းထောင်လာဖို့အတွက်လည်းအကူအညီတွေလိုအပ်နေကြောင်းအထူးသဖြင့်လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးပို့တဲ့နေရာမှာဟိုဒေးတာစေကန်ကအဓိကဖြစ်ကြောင်းပြောပါရယ်နိုင်ငံကိုထိန်းချုပ်ခွင့်ရဖို့ဆော်ဒီအာရေဗျနဲ့မဟာမိတ်နိုင်ငံတွေရဲ့အားပေးမှုကိုရယူထားတဲ့ယူမန်အစိုးရနဲ့အီရန်ကြောထောက်နောက်ခံပြုဟူသီအတိုက်ခံတပုံတို့တိုက်ပွဲဖြစ်ပွားလာတာဟာ၄နှစ်နီးပါးရှိနေပြီဖြစ်ပါတယ်ယူမန်စစ်ပွဲအတွင်းလူတောင်းနဲ့ချီကတေဆုံးခဲ့ရသလိုတန်းပေါင်းများစွာအငတ်ပေးဆိုင်လူနီးပါးဖြစ်ခဲ့တာကြောင့်ကုလသမဂ္ဂကကမ္ဘာအစိုးရဆုံးလူသားချင်းစာနာမှုဆိုင်ရာအကြက်တဲအဖြစ်သတ်မှတ်ခဲ့ပါတယ်ဒါအပြင်ဒီစစ်ပွဲဟာဆော်ဒီနဲ့အီရန်နိုင်ငံအကြားကကိုယ်စားလှယ်စစ်ပွဲအဖြစ်လဲဒေသရင်းမှာရှုမြင်ခံနေရပါတယ်